Corona virus ကိုအလုံးတူတူကဝေးရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေးချင်းကဲများပြုလုပ်ပါအဟာရပြေဝတဲ့အစာတောင့်များကိုစားပါနေစဉ်တောက်ပါအဟာရပြေဝမှာ fit to ဆေးရုံတက်နေပြီမဲ့ Donutra ဟာ American သမရကျားတို့တာဝဲတွေကိုအပြေဝဆလတ်ထန်းဆောင်နေစေလို့အိမ်ဖြူတော်ကထုတ်ပြန်ပေးခဲ့ပါတယ် Tra နဲ့သမရကတော့မယ်လာနီးယားတို့မှာ Covid-19 ရောဂါဆွဲကတ်နေကြောင်းအောက်တိုဘာ၂ရက်မှအတည်ပြုကြေညာခဲ့ပါတယ် သမရထရာဖျာနာရာ ਨੇ မောပန်းတာမျိုးယောဂလက္ခဏာအပြော့စားကြီးပြသလာတဲ့နောက်လက်တလုံးမှာတော့ဆေးရုံတက်ပြီးတော့ကုသမှုခံယူနေပါတယ်။ဝေါ်တာရီဆေးရုံကနေထရန့်အနီနဲ့ရပ်ပိုင်းလောက်အလုလုနေမယ်လို့ဆိုပါရယ်။ထရန့်ဟာဆေးရုံတက်နေပေမဲ့နိုင်ငံတော်အကြီးအကဲဖြစ်တဲ့ဆက်လက်တာဝန်ယူထားစေလို့အင်ပြူရိုပြင်ချာရေးဒါရိုက်တာအဲလစ်ဆာဖာရာကအောက်တိုဘာ၂ရက်မှာတရိန်နောက်ပြေးစီကိုအသိပေးပြောကြားခဲ့ပါရယ်။ထရန့်ရဲ့ဆေးစစ်ရလအဖြေထွက်ပေါ်လာတဲ့နောက် သမရတာအပြင်အထံတမချက်ဖြစ်ခဲ့ရင်အမေရိကန်ရဲ့အဥချုပ်ရေးယန္တရားဘလို့အပြောင်းလဲတွေဖြစ်နိုင်တယ်လဲဆိုတာကိုမေကွန်းထောက်မူတွေရှိလာပါတယ်။1968ခုနှစ်မှာပြင်ဆင်ရေးဆဲခဲ့တဲ့ဖွဲ့စည်းပုံဥပဒေအရအမေရိကန်သမ္မတဟာစံမာရေးเจ้าဖြစ်စေတခြားအရေးကိစ္စတခုခုเจ้าဖြစ်စေသူ့ရဲ့ญาတို့မှာဆန့်ဆောင်းရေးအပြေဝတော်ဝင်မယူနိုင်မှုဆိုရင်ဒုတိယသမ္မတစီကိုအဥချုပ်ရေးအာဏာယာယီွှဲပြောင်းပေးရမှာဖြစ်ပါတယ်။ ဒါကြေလို့ဒုတိယတမရကာပါအဲ့ဒီလုပ်ငန်းတာဝန်တွေကိုလွှဲမယူနိုင်ဘူးဆိုရင်တော့လွှတ်တော်ဥက္ကဋ္ဌကယာယီတမရအနေနဲ့တာဝန်ယူရမယ်လို့ပြဋ္ဌာန်းထားပါဗျ။လက်ရှိအချိန်ဒီမှာတော့ထရန်ကသူ့ရဲ့တမရလုပ်ငန်းတာဝန်တွေကိုဒုတိယတမရမိုက်ပန့်စီကိုလွှဲပေးမှထားပါဘူး။ထရန်ရဲ့ဆေးစစ်ရလဒ် positive ဖြစ်ခဲ့ပြီးတော့ຫນ ày ဘိုင်းအတွဲမှာတဲ့ပတ်မြဲဇနီးဖြစ်သူရဲ့ဆေးစစ်ရလဒ်ဒီကိုထုတ်ပြန်ခဲ့ရမှာ negative အဖြစ်အတိအသီးထွက်ခဲ့ကြောင်းသိရပါဗျ။ ပလစီကလည်းအော်တိုဘားနှစ်ရက်မှာဆစ်ဆစ်မှုခံယူထားပြီးတော့နဂက်တစ်ရလက်ဖြစ်ခဲ့တယ်လို့သူရဲ့ young အဖွဲကအတီးပြူပါတယ်ဒါကြောင့်ဆေးရုံတက်နေတဲ့ try ရဲ့အခြေအနေဟာမတော်တဆဆိုးလာမယ်ဆိုရင်လုပ်ငန်းတာဝန်တွေလက်လွဲယူမဲ့သူကဖတ်မယ်ဖြစ်ပါလိမ့်မယ် try ရဲ့ယောကလက္ခဏာတွေကအပျော့စားလောက်သာဖြစ်ပေးမယ်ကျုံတင်တရီထားတဲ့အနေနဲ့ဆေးရုံတင်နေတာလို့လဲအိမ်ပြူတော်ကထောက်ပြန်ထားပါတယ်ဒါမှမဟုတ်လေသမရရဲ့အသက်အရွယ်ကြီးရင်မှုနဲ့ကိုယ်အလေးချိန်များနေတဲ့အတွက် အခြေအနေတွေကယောဂတန်ကိုခုခဲရမှာအားနည်းချက်ဖြစ်လာနိုင်ကြောင်းထောက်ပြမှုတွေလည်းရှိနေပါသေးတယ်။လက်တလုံးမှာတော့트ရန့်ကစေုံတက်နေရတဲ့အတွက်သူ့ရဲ့မဲဆွယ်မှုအစီအစဉ်တွေကိုရောယာယီဆိုင်ငံ့ထားလိုက်ပါရတယ်။트ရန့်ဟာအမေရိကရွေးကောက်ပွဲမတိုင်ခင်တစ်လလောက်အလိုမှာယောဂာကူဆတ်ခံနေရတာလည်းဖြစ်ပါသေးတယ်။